いいですよ。だから白干那不要要，我们那个要，蛮干的，他妈是要皮样，那老没过，那好了。第六六点的嘛，咱那点么呢？生来比较，到小六来了，点嘛，咱那要的也得在里嘛，咱那的困难的，吃困难的，没也罢了，那是罢了，有没说？我们咱那没几年，第少一段来看嘛，爬干爱钱嘛，啥朋友爱钱的，那爱路交路安的不得，咱那路底下不嘛，谁没咋个？那。通你这个，我们稍微一个，面积留着看嘛。你那边的，好了，另外的地地通路不是要啥的，他的就那路是点嘛，是么啥的。就那路的路还得苦了，再来嘛单的，好了，一堆高毛草莓是的，多浇么路。这块个来有钱木啊，把来是的，哦，干出来是那个多莓是的，他们说，好了，表来的木啊，然后呢，因为那小朋友，哎，是那个，好了，表面的发绿皮的，表来的泥他叫，就那路也一堆宝嘛，家人来看嘛。龙岩大王的，我实在也是的，人家他晓得不？喏，哎，多少项目咯？咱们咯，你不得了，咱们咯，好啦，不如看用来说，咱们咯，蒙地的说的啥？不是吧？好的，好啦，咱们咯，咱们咯，咱们眼睛前头话嘞，看单，写单，那哦，这个都注意下你老提不？喏，咱们咯的嘛，咱们也是有担心事的，讲，哎呀，你讲到这开了，哎，的话，咱们咯，人家他的呀，这个股。มันนิพพานเลยเนาะโอ้เมียนโนเสียก้าวเนี่ยจะรู้ว่าตามเราเมียนโนเสียก้าวเนี่ยได้มีอาชีพเมียนโนเลยเพื่อจิตคุณนี่เนี่ยเว้ยจะรู้ว่าเมียวเล่นอะไรไปสิได้ไปรู้เดียวเนาะที่ลงงานลงเดียร์เนี่ยมาเลยจะรู้ว่าเยื่อด้วยกูเยื่อผิวบีโร่เยื่อด้วยเนี่ยจะรู้ว่าสวยลงน่าอุริยาบ่เนาะเป็นมาขันในมุสาสีดูเยื่อผิวบีโร่ลูกเขยตัวจอมบุระลงงานประมาณนั้นเลยเส้นเส้นมันเปียยาเลยแต่ช้าลงงานนี่กูจะรู้อายุมันท้าเกือบรู้เดียวที่ด้วยเอามีมุ่งเนี่ยลงงานนิพพานจะบ้ามาจะนรกวิญญาณพิเศษจะเอาหนุ่มสีบ่าวตัวเดียวอันนี้ละถ้าเป็นการในงานยี่ปายงานจะไปบ่เนาะฮัลโหลถ้าก็สนิทกับยองจะน่าจะไปฮัลโหลสนิทกับยองเลยจะเนี่ยตัวจำลูกฮัลโหลเสยมารงว่าลงมาเยี่ยมมาปากเกปากเกอะไรฮัลโหลน้าเชื่อเชื่อบีเด็กมาเอ็นรีมาจะน้องปากเกเรศุลาถ้าก็สนิทเนี่ยพัฒน์ลูกยองเลยได้บีด้วยยองเลยสิเนี่ยเสยเนี่ยป่าวงเกล้าไปสิละบ่เนาะเช่นว่าจะน้องอะไรเช่นมาลูกกูพี่วิวจูซ่าลูกเนี่ยเช่นมาดิโครนิเซนเนี่ยป่าวาเลยสุดาอู้จะน้องป่าวาเลยหาปอมาเตี้ยเช่นจะน้องเสี่ยวจามุสิอู้โอเดียจะน้องลูกกูไปจะน้องเซเล่มาดามามากันลูกเด็กโครนิเซนเนี่ยวิวจะน้องมามิดลูกก็จะน้องซอซงลุ่มยาวตาไปก่อนเนาะไอ้ลุ่มยาวอันเลยจะน้องบาดคุ้มมาไม่ลูกเขยเนาะกูลูกยามากันเนี่ยสูรุสิเนาะตั้งใจนี่ใช่ไหมไปดูกูมาจันโอรุตุขับปีรามสิบเลยดีงวยจีเนี่ยจันโอรุลามูบีโรไปดูมาตุขับปีรามสิบไอ้ลูกไปตามรอสุยาเลทแห่งมาเวจันโอรุสาบีโรนท้องกูว่าสาบีโรตองเรามาเนี่ยพัฒน์ลูกจันโอรุเชี่ยบีลูกเขยรับไปเลยเนาะไอ้ที่เชี่ยมาเลยครูนี่ลูกคนนี้รับไปเลยโอ้เดียวเนาะถ้าผมมาจันโอรุสิกเทมาขันน้ำมือสิบจันโอรุมาการเนี่ยหลังจังก้าจันโอรุเด็ดดามาตอนนี้มาเราจันโอรุอภิมาปอลามาไปฮะล่ะแต่ชั่วฮารีอาจันโอรุบาลลูกเดลเลยลูกเดกัยเนี่ยฮารีอาลูดูทุกคนว่าตีไหนมาไม่พูดเลยจันโอรุทาร์เรสเซจันโอรุลูกเดลลูกคนลูกตีไหนมาพูดกูหลังจากเช่นนี้มาเลยบางทีฮะล่ะโอ้เมียนายลีไตต์ข้ามาไปสุดลูกปกติแค่มือสีดำไปเนาะฮะล่ะจันโอรุจะเอาไปตรงเรื่องมาเรียบว่าเบียดว่าวิลูแต่แค่ตาลีสีเลยฮะล่ะเนาะเด็กเล็กด้วยกูจะมาจีเซจิลูยาวเลยเนาะอะไรดัชนีดีได้มาเซ็นวิโดตุ้ยส่งยาบ้าจันโอรุยังเปียสีด้วยละจันโอรุยังตุ้ดเดลละละฮะล่ะไอ้เราจันโอรุเล็ดตัวมาฮะล่ะกูน่าเบื่อรู้บ่ดีโครนิลุตั้งมาขันอะไรกาลามาไปตั้งมาส่วนเล็ดกาลามาไปเล็ดมาเรื่องกูยี่เดียตั้งถามมาจันโอรุบลาจันโอรุก็เบื่อตั้งถามที่บลาที่ฮะล่ะเบื่อเสียมากูยี่เกิดเลยสุดเลยฮาริยาเลยจันโอรุทุ่มเบื่อรู้เลยสมบัติทุ่มเบื่อจะมันรู้จันโอรุตอนนั้นเราดูจันโอรุรู้ก้าว popularity ของจันโอรุไม่เส้นสาวจันโอรุก็จันโอรุลอบีไม่ลุกเชิงจันโอรุลุกเต้นลุกไทยเดียลุกกูไปจันโอรุลุกด้วยจันโอรุ
ဒါကြောင့်မို့ခရိုနီနဲ့ပတ်သက်လို့လည်းကျွန်တော်မခံစားမှုရှိဘူးနော်လွတ်ချင်းမလွတ်ချင်းဆိုတာခံစားမှုရှိဘူးကျွန်တော်လုပ်တဲ့ဟာဒီမှန်ကန်တဲ့ဟာဖြစ်အောင်သာကျွန်တော်စ조사တိဆောက်နေမှာပဲဆိုတော့ဒီဒီအချိန်မှာတော့ကျွန်တော်တို့က contract လုပ်ငန်းစတဲ့အချိန်မှာကျွန်တော်တို့မှအရင်ကအသိမရှိပါဘူးဟုတ်တယ်နော်အဲ့တော့ဟိုခုနပြောလို့ပေါ့နော်ကျွန်တော်အဲ့အချိန်မှာဟို contract ကသူတို့ရဲ့ terms set ဖြည့်လျှော့မှုတွေက first installment ကိုစာချုပ်ချုပ်ပြီးတဲ့အခါမှာ advance ကိုပေးတယ်အဲ့ဒီပေးတဲ့ငွေလေးနဲ့ကျွန်တော်စပြီးတော့မှတ်တည်ရတာပဲတကယ်တမ်းကျရင်ကျွန်တော်တို့ကတော်တော်လေးကိုဟိုကျွန်တော်အစိုးရလက်ကထွက်လာတဲ့ရလဲလက်ထဲမှာဘာမှမရှိပါဘူး0ပါပဲဟုတ်တယ်အဲ့ရနေစားပြီးတော့ဆွာကယ်လောက်ရတဲ့ခါကျတော့ဒီဘက်လုံငန်းကိုကူးတဲ့ခါမှလည်းအရင်နည်းမရှိဘူးလူတွေရဲ့စွမ်းအားပဲရှိတာအဲ့ဒီပုံမှာမူတည်ပြီးတော့ကျွန်တော်တို့ကစူးစမ်းပြီးတော့တိဆောက်လာတာပေါ့နော်2010မှာဆောက်လွယ်လုံငန်းတွေနားလိုက်တာဘာကြောင့်လဲအစိုးရပြောင်းလဲလဲဖြစ်လာပြီနော်ဟုတ်လားစနစ်တွေလည်းပြောင်းလဲလာပြီဆိုတဲ့ခါကျတော့ဘာပဲဖြစ်ဖြစ်ပေါ့နော်ဟိုအခွင့်အရေးကနေပြီးတော့အလုတ်ဆိုတာမဟုတ်ဘူးနဲ့အလုတ်ကနေအလုတ်ကိုပဲသွားစင်တဲ့ခါကျတော့ဘာပဲဖြစ်နိုင်ငံရေးအရာကလည်းကိုယ့်ဘက်ကိုတိုက်ပြည့်ရဲ့အရေးအရာတွေမှာလည်းကိုကမမှန်ကန်ကန်ပြောခြင်းနဲ့ဆိုခြင်းနဲ့ဒီပုံမှာယက်တည်ခြင်းနဲ့ခါကြတော့ဟာလာအလုတ်ကနေအလုတ်ကိုပဲသွားတဲ့စနစ်ကိုကူးပြောင်းမယ်ဆိုတဲ့အခါမှာဟာလာတလို့အနေနဲ့တော့ကျွန်တော်တို့ကဒီအစိုးရလုပ်ငန်းတွေကိုမလုပ်သေးဘဲနဲ့ယက်ထားလိုက်မယ်ကျွန်တော်ရဲ့ contract လုပ်ငန်းယက်ထားလိုက်ပြီးတော့ကျွန်တော်တို့ရဲ့အဖွဲ့အစည်းကိုမိမိရဲ့ကျွန်တော်ဓာတ်စီဆိုင်တို့အာဘာလို့ဆောက်တဲ့အစားအုပ်လေးတွေစောက်နေနေမိမိရဲ့အဖွဲ့အစည်းကိုအနောက်အနာကတ်တွေခိုင်အောင်လို့ပြန်ပြီး reform လုပ်မယ်ဆိုပြီးတော့ရပ်တည်လိုက်တာရပ်လိုက်တာတော့ရှိပါတယ်အကဲအခွင့်အရေးရမယ်ဆိုရင်အန်တီကိုချက်ထားအနေနဲ့ဒီ developer အနေနဲ့ပေါ့နော်စီမံကိန်းကြီးပေါ့နော်ဟိုလုပ်ဖို့အတွက်ဆောက်လို့ရကြတာမှာပြန်အားယူပြီးလုပ်ဖို့အတွက်စမ်းသပ်ရှိပါလားလုပ်သွားမှုရောရှိပါလားပြောပြရပါလုပ်တော့ဖို့ရှိပါတယ်ဒါကြောင့်မို့ကျွန်တော်ဒီခုနပြောတဲ့ထက်ပေါ်ပါတယ်အဖွဲ့အစည်းကိုပြန်ပြီး reform လုပ်နေတာပေါ့နော်ကျွန်တော်တို့ကဟိုနေပြည်တော်ဘိုင်းဆိုင်ရာတွေထပ်ပြီးတော့ထည့်ရမယ်ကြွန့်ကျင်မှုဘိုင်းဆိုင်ရာတွေထပ်ပြီးတော့ထည့်ရမယ်ပေါ့နော်အဲ့လိုထည့်ပြီးတော့မှကျွန်တော်တို့ manage လုပ်နိုင်မှကျွန်တော်တို့ကတကယ်လိုက်မိအောင်လို့တွားနိုင်တဲ့အနေအထားရှိမယ်ပေါ့နော်ဒါကြောင့်မို့ reform လုပ်နေတယ်လုပ်ဖို့လည်းရွယ်ချက်ရှိပါတယ်ကျွန်တော်နိုင်ငံမှာကဒီဆောင်ရေးနဲ့ပတ်သက်လို့နော်နာဂတ်တွေကလုတ်ဆရာတွေအများကြီးချာရှိလောက်မှာပဲလေရှိလောက်မှာဆိုဒီ level မှာတော့ကိုလဲဟာလာတစ်ချိန်တုန်းကလဲကို brand ကိုကိုတီထောင်နိုင်ခဲ့လို့နောက်တစ်ချိန်လဲ brand ကိုတီထောင်နိုင်အောင်လို့အတွက်အခု reform လုပ်ပြီးတော့ပြုပြင်နေတဲ့အခြေအနေပါလုပ်ဖို့ရှိပါတယ်ဟုတ်ကဲ့ဒါဆိုရင် government project တွေပါလေဝင်လုပ်ဖို့ရှိအောင်ဒါတော့ fair competition ဝင်ပြိုင်ပြီးတော့ရရင်လုပ်မှာပါလို့တည်တာလက်ရှိအခြေအနေမှာတော့အခုနပြောလို့ပေါ့နော်ပထမ9နှစ်ကာလရဲ့အနေအထားမှာတော့စီဝါရေးမှာဟိုအပြောင်းလဲတော့ရှိတယ်သို့တော်လည်းတချို့ဟာတွေမှာတော့အဟန္တာတွေရှိမြဲပေါ့နော်ရှိမြဲဆိုတဲ့အခါကျတော့ကျွန်တော်တို့ကဟိုအကောင်းမြင်ဝါဒတစ်ခုတည်းတော့ကြည့်တော့မဟုတ်ဘူးပေါ့နော်မျှပြီးကြည့်တော့ပေါ့နော်ဟုတ်လားပြောင်းလဲတာကအစိုးရပြောင်းလဲတယ်ဘောကောင်းမင်းပြောင်းလဲသွားပြီနော်ဝင်ကြီးတွေတူဝင်ကြီးတွေပြောင်းလဲသွားပြီအောက်မှာရှိတဲ့ဌာနဆိုင်ရာတွေကမပြောင်းလဲသေးဘူးနော်မပြောင်းလဲသေးတဲ့အပြင်ကိုဘီရိုကရေစီစနစ်ရန်နေရာကြီးကမပြောင်းလဲသေးဘူးအဲ့တော့ကျွန်တော်ဟိုတလောကနားထောင်လိုက်တယ်ကိုရဲမင်းဦးနဲ့ဟာလားအင်တာဗျူးမှာတခုမှာအဲ့တော့အပေါ်မှာဒုဝန်ကြီးတယောက် level အထိကိုရောက်ဖို့အတွက်စာစောင်းကအောက်မှာ10စင်းလောက်သွားနေတယ်နော်ဒီစနစ်တွေကမပြောင်းလဲသေးတဲ့ကြာတယ်ခင်ဗျကြန့်ကြာနေတာပေါ့နော်ဒီအစိုးရကဥပဒေအတိုင်းပဲနော်လုံထုံးလုံနည်းကိုကြော်လွန်ပြီးမလုပ်ရဘူးဥပဒေအတိုင်းပဲသွားရမယ်ဆိုတဲ့ policy ကိုချလိုက်တယ်ချလိုက်တဲ့အခါကျတော့ခုနဥပဒေတိုင်းသွားရမယ်ဥစ္စာတွေကဘီရိုကရေစီစနစ်ကအမှန်တရားဖြစ်နေတယ်နော်ကြားကြားတယ်ဒါတွေကိုဥပဒေတွေပြန်ပြီးလုံထုံးလုံနည်းတွေပြန်ပြင်နိုင်မှစီးပွားရေးကပို့ပြီးတော့မြန်လာမယ်တွက်လာမယ် decision တွေမြန်လာမယ်ပေါ့နော်ဟာလာဒီဥစ္စာကိစ္စတွေကြားနေတယ်ဆိုရင်စီးပွားရေးကမတွက်ဘူးပေါ့နော်ဒီအခက်ခဲကိုကျွန်တော်ဒီဆိုရလက်ထဲမှာကြုံရတယ်ဆိုတော့တဲ့နောက်တချို့ဟာတော့လေတချို့ဝန်ကြီးဌာနကကြွန့်ကျင်မှုဘိုင်းဆိုင်ရာလိုအပ်ချက်တွေလည်းရှိနိုင်တဲ့အနေအထားရှိတယ်ပေါ့နော်သို့တော်လေကျွန်တော်တို့အတိုင်းအတာတစ်ခုတည်းအရင်လိုနဲ့တော့မနှိုင်းယှဉ်သင့်ဘူးပေါ့နော်ကျွန်တော်တို့ကဟောလာအရင်ကလူတွေကြံခဲ့လို့အရင်ကစနစ်ကြောင့်မလို့အပြစ်လည်းမပြောဘူးလို့ဟုတ်တယ်နော်ဒါပေမဲ့တကယ် practical ရှိနေတဲ့တကယ်လက်တွေ့ကျရှိနေတဲ့အဟန္တာဥပဒေတွေနေဥပဒေတွေကိုတော့ပြင်သစ်နေဥစ္စာတွေကျွန်တော်တို့ကအမြန်ပြင်ရမှာပေါ့နော်ပြင်ဖို့လိုနေတယ်အဲ့အတွက်ကိုပြင်ဖို့လိုနေတယ်တစ်ဖက်ကလည်းဟာလာဥပဒေပိုင်းနဲ့တရားစီရင်ပိုင်းဆိုတဲ့အပိုင်းဟာလာဥပဒေပိုင်းဆိုင်ရာဆိုလို့ရှိရင်လေဟိုတလောကခင်ဗျားတို့ကြားမှာပါကျွန်တော်တမိုင်းလမ်းဆောင်မှာ
ဟုတ်လားဟိုတရားရှုံးကမဖယ်ပေးလို့ရုံးရေးဆံကဖြစ်တယ်လीเนาะအဲ့ဒါကျွန်တော်တို့ဘဏ်ကလီလန်းဆွဲထားတာเนาะလီလန်းတရားဝင်ဆွဲထားတာဘယ်တော့ရှိပြီလဲ၄နှစ်လောက်အလွန်ခဲ့တဲ့အစိုးရလက်ထက်တဲ့လီလန်းဆွဲပြီးတော့လီလန်းအောင်တဲ့အတွက်ကြောင့်မလို့6ဘီလီယံငွေသွင်းမှာဆိုလို့သွင်းမြေဘုတ်သွင်းထားပြီးတာဘဏ်နေပြီလက်ဝယ်ကူတရီမရအောင်เนาะအဲ့တော့ဒီဥပဒေရတရားရုပ်လုံထုံးလုံနည်းတွေကဘယ်လောက်ကြာလဲဆိုတာဘလောက်နှစ်နာလဲ6ဘီလီယံကိုဗန်ဒိုးနဲ့ပဲတွေ့လीဒီ9နှစ်တာကာလလို့အခုရှင်းတဲ့ခါကျလဲမရှင်းနိုင်ဟုတ်လားအဲ့တော့နောက်ဆုံးကျတော့ကောဘာဖြစ်လဲလေလံအောင်တဲ့လူကဟိုဘယ်ဟိုနာမည်တက်ခံလို့ဖြစ်နေဒါကတရားရုံးကလုံးဝမတောင်းအောင်လीကျွန်တော်လုံးဝမတောင်းတရားရုံးကသူ့ဘက်သူလေလံပြစ်တယ်အားလုံးကဝိုင်းပြီးတော့လေလံဆွဲမဲ့သူတွေကဆွဲတယ်ဟုတ်လားနိုင်တဲ့လူကနိုင်တယ်ဒါဟိုနိုင်တဲ့လူကိုလက်ရောက်အားမှာတရားရုံးကတောင်းအောင်လीဒီလို procedure တွေမှာဥပဒေလုံထုံးလုံနေတဲ့စင်ငယ်တွားနေတဲ့ဟာတွေက delay ဖြစ်တဲ့အခါမှာအစိုးရအားနေတယ်ဆိုတဲ့အနေအထားမျိုးတက်ရောက်သွားတယ်ရှိတာပေါ့နော်လို့ပေါ့တရားတချို့အပိုင်းလေးတွေပြင်စရာတွေရှိပါတယ်နော်လုပ်ငန်းရှင်အကြီးအချို့လို့လုပ်ငန်းရှင်အလက်လို့ပါတော့အများစုကဒီအစိုးရရဲ့စီးပွားရေးဖော်ဆောင်မှုရှိရပြောလို့ဟိုကအမလို့အားမရဖြစ်တာရှိတယ်ပေါ့နော်အန်ကဲဘယ်လိုခံစားလဲအကျဉ်းလေးအန်ကဲ feeling လေးပဲပြောတယ်ကျွန်တော်အနေနဲ့တော့ခုနပြောလို့ 100% အားရလာမစင်မဲ့ခုနပြောလို့ဟို90ရာခိုင်နှုန်းတော့အဆင်ပြေပါတယ်ဟုတ်ကျွန်တော်တို့မှာထခက်ခဲတော့လုံးဝစေမရှိသေးပါဘူးလို့တရားနော်တွားနေတဲ့အနေထားအရာပြောတာတခုရှိတော့ဗျာအဲအရင်တော့ကျွန်တော်ပြောကြည့် 2030 အလွန်တော့ရခဲ့တဲ့အခွင့်အရေးမျိုးတော့ဒီမှာမရနိုင်ဘူးလို့ပြောကြည့်နော်အဲ့ဒီအတွက်ကြောင့်မလို့ကျွန်တော်ဟိုအော်ဖို့လည်းမလုပ်ဘူးလေပြောဖို့လည်းမလုပ်စနစ်ကပြောင်းသွားပြီလို့ဟုတ်တယ်ဟုတ်လေကျွန်တော်တို့ကကောင်သူရောက်ကိုကျွန်တော်သတင်းထား business ကောင်သူရဲ့ business အခုအနေနဲ့ပဲကျွန်တော်မေးမယ်ပေါ့နော်အခုကောင်သူရဲ့သတင်းဌာနထောင်တာဘယ်နှစ်ရှိပြီလဲဘလောက်အောင်မြင်ပြီလဲဟုတ်လားနော်ကောင်သူရဲ့ရည်မှန်းချက်က international သတင်းဌာနကြီးတို့ရည်မှန်းထားတယ်ဆိုရင်ဒီကာလနဲ့ကောင်သူရလုံလောက်ပြီလားဒီကာလမှာရက်ခိုင်းပြီးတော့တခြားဟာပြောင်းမယ်ဆိုရင်ဖြစ်ပလားအဲ့တော့ပဲအဖြစ်ရကျွန်တော်စနစ်တစ်ခုကစတီထောက်တာဘလောက်မှမရှိသေးဘူးမရှိသေးတဲ့ကြောင့်အဲ့စနစ်တစ်ခုအောင်မြင်ဖို့အတွက်ကိုကျွန်တော်တို့ကတော့နောက်အချိန်တစ်ခုထပ်ပေးရလိမ့်မယ်ဒါအတွက်ကိုကျွန်တော်တို့တရားရည်ပြောပြပါဟုတ်ဒါအတွက်ကျွန်တော်တို့ဟိုလာဟိုခုနပြောလို့ပေါ့နော်ဟိုကျွန်တော်တို့ရဲ့ဆန္ဒကိုဒီပေါ်မှာထည့်သွင်းပေးတော့အောင်ပါကျွန်တော်တို့လိုချင်တဲ့စနစ်ကပြည်သူလူထုကရွေးချယ်တဲ့အတင်းမြောက်တဲ့အစိုးရကိုစနစ်ကိုလိုချင်တယ်။နော်ပြည်သူလူထုကရွေးချယ်တင်မြောက်ပြီးတော့အစိုးရဖွဲ့နိုင်တဲ့နော်အနေအထားကိုကျွန်တော်ဖြစ်စေချင်တယ်။ဒါကြောင့်မလို့ဒီ2000ဟုတ်လားကျွန်တော်တို့20ရွေးကောက်ပွဲမှာလည်းပြည်သူလူထုကတခဲနဲ့ရွေးချယ်ပြီးတော့တည်ဆောက်တဲ့အစိုးရဖွဲ့ကိုဆက်လက်တည်ရှိနေစေချင်တယ်။ဒီဟာကိုကျွန်တော်တို့ရည်တည်ဖို့ပဲ။အဲ့တော့နောက်ဆုံးဗာမျောလင်းချက်တယ်အဲ့ဒါလည်းနေကုန်းချုပ်ပြပါဒါပဲယူကောက်ပွဲပေါ့မှာပေါ့နော်ကျွန်တော်မြင်တာတော့ခုနပြောလို့ပေါ့နော်ဟိုကျွန်တော်တို့လူလူအများစုလူအပ်တဲ့လွန်နေလူလာတဲ့စန္ဒာတိုင်းဖြစ်မယ်လို့ပဲကျွန်တော်ယုံကြည်ပါတယ်ဟုတ်တခြားဗာဖြစ်ဆိုပြောခြင်းတခြားတော့မရှိပါဘူးကျွန်တော်တို့အနေနဲ့ကပေါ့နော်ဟိုဘာပဲဖြစ်ဖြစ်အခုကိုဗစ်ကာလမှာကျွန်တော်တို့စူးစမ်းရုံးကန်နေရတယ်ကျွန်တော်တို့လည်းရုံးကန်ရတယ်လုံငန်းရှင်တွေလည်းယုံကြတယ်အောက်ခြေမှာလည်းယုံကြတယ်နော်အဲ့လိုယုံကြတဲ့အခါမှာကျွန်တော်တို့ကစင်ခဲစင်ခဲပေါ့နော်ဘယ်သူကဘယ်သူကိုဝိုင်းကူလို့ရမလဲဟုတ်လားဘယ်သူကဘယ်သူကိုအတွက်ကိုဦးစားပေးတယ်လဲဆိုတဲ့ဟာလေးကိုကျွန်တော်တို့ဒီအချင်းချင်းတွေကအထူးသဖြင့်ပုံမကြီးမားတဲ့လုပ်ငန်းတွေပဲကိုဦးဆောင်နေတဲ့သူတွေကပို့ပြီးတော့ဟုတ်လားအလေးထားပြီးတော့စဉ်းစားတင်သွားတယ်နောက်တစ်ခုကကျွန်တော်တို့ကကျွန်တော်ပြောတာတစ်ခုရှိပါတယ်လုပ်ငန်းရှင်ကြီးတွေနဲ့ပတ်သက်လို့ပြောတဲ့ခါကျတော့ကိုဗစ်ဖြစ်တဲ့အခါမှာကျွန်တော်ဥပမာတစ်ခုပြောပါတယ်ဟုတ်လားလှေတစည်းပေါ်မှာ3-4ယောက်ထိုင်သွားတဲ့လှေမှောက်လို့ရှိရင်ဒီ3-4ယောက်ထိခိုက်မယ်တိုက်တန်နဲ့သမောကြီးမှောက်လို့ရင်တော့အဲ့ပုံမှာပါတဲ့လူအများကြီးထိခိုက်အဲ့တော့လုပ်ငန်းရှင်ကြီးတွေကလည်းမထိခိုက်အောင်လို့ကာကွယ်ဖို့ရည်ကြီးတိုင်းပြည်အတွက်ကဘာလို့လဲဆိုတဲ့ခါကျတော့သူတို့ထမ်းထားတဲ့ဝန်ကြီးသူတို့မိနေတဲ့အတိုင်းဝန်တွေကကြီးမားတယ်ဝန်ထမ်းကဟလာ9000ရှိ9000 9000နဲ့ဆက်နွယ်တဲ့မိသားစုကဆိုရင်ဟလာအများကြီးဖြစ်သွားမယ်အဲ့လိုအနေအထားတွေကိုရပ်တည်တဲ့အခါမှာဟလာအားလုံးတွေကကျွန်တော်တို့
ဘူးနဲ့ပဲလို့လေတရားဆိုရှယ်လစ်လည်းမဟုတ်တော့ဘူးကွန်မြူနစ်လည်းမဟုတ်ဘူးလူတန်းစားအမြင်တွေသိပြီးတော့ကွဲပြားပြီးတော့ဝီရောဒီဖြစ်နေလို့ရှိရင်လည်းတိုင်းပြည်ကတိုးတက်မှာမဟုတ်ဘူးလေဒါကြောင့်အားလုံးတွေကညီညွတ်ညွတ်နဲ့ကျွန်တော်တို့ဒီကာလကိုရုန်းကန်သွားပါဘူးတိုက်တွန်းလို့ပါလေကျွန်တော်နိုင်ငံမှာဟုတ်လားဟို generation 20 30တိဆောက်လာတဲ့အဖွဲ့အစည်းကုမ္ပဏီကြီးတွေမရှိသလောက်ရှားနေသေးတယ်လေကျွန်တော်လောလောဆယ်အခုမြင်ရတာက second generation ဆက်ပြီးတော့ရပ်တည်နေတဲ့အခုရွှေပစုံလိုဟာမျိုးဆိုရင်ကျွန်တော်တို့အင်တန်လဲဟိုလေးစားတယ်အင်တန်လဲဟိုနှစ်ဖြစ်တယ်အဲ့လိုပဲတခြားနိုင်ငံတွေမှာဒါအကြီးကြီးပြောရရင်တော့နိုင်ငံတကာ corporation ကြီးတွေအဖို့တို့ဘာလို့အဆဟလာ that generation four generation သူတို့ရဲ့ CEO တွေသူတို့ရဲ့ဥက္ကဋ္ဌတွေကိုမိတ်ဆက်ပြလိုက်ရင်သူကတော့ဘလော့ဂျပန်လဲထုံနေလေကောင်းနော် generation ဘလော့မြောက်ဆိုတာကျွန်တော်တို့အဲ့လိုကြီးမှန်းကျင်တယ်သွားကျင်တယ်ဖြစ်အောင်စူးစမ်းကြည့်ကျင်တယ်စူးစမ်းကျင်တယ်မလို့အဲ့ဒီစိတ်နဲ့ကျွန်တော်သွားနေတဲ့အခါမှာကိုယ်ကြီးမှန်းချက်ကိုရှိတဲ့အတွက်ကြောင့်မလို့ခုန struggle တွေမရှိဘူးလားစတီတောင်နဲ့စီးပွားရေးစလုပ်တယ်စီးပွားရေး level တွေကိုအစိုးရလုပ်ငန်းကနေစဝင်နေတာတောက်လျှောက်ကျွန်တော်ရုံးကန်ရတယ်ရုံးကန်ရတဲ့ဥစ္စာကတော့ကျွန်တော်တို့မဆန်းတော့ဘူးလို့တဲ့အဲ့တော့ဒူဗီဒါဘီခံသွားပြီပေါ့နော်ရုံးကန်တာများလေထိခိုက်မှုတွေများလေလေဒဏ်ဒဏ်ချက်တွေများလေလေခံနိုင်ရင်ရှိတယ်လေပေါ့နော်အဲ့တော့ကိုယ်ကြီးမှန်းချက်ရှိနေတဲ့အတွက်ကြောင့်မလို့ဒီနေ့အထိရတော့အခု83နှစ်တည်းအလုပ်လုပ်နေရတာကိုကျွန်တော်ပြန်မနေလို့မထင်ဘူးအလုပ်မလုပ်ရမှာဘူးပဲစိတ်ပူတာပေါ့နော်ဘောတရားအနေထားအဲ့တော့အဲဆိုရင်မျိုးဆက်တွေအတွက်အိမ်မက်တွေဖြစ်လို့ဒါတွေမျိုးစေ့ချတာလေအခုတော့ကျွန်တော်လာသမီးတွေကလုပ်ငန်းခွင်မှာအတူတူရခင်တဲ့ကကျွန်တော်တို့ကကျွန်တော်ကလေးတွေအားဆယ်ရအောင်ပြီးတဲ့အချိန်မှာအတိုင်းပြည့်ရဲ့အချိန်တွေကအဲ့အချိန်တော့တက်ကတူတွေကမဖွင့်သေးဘူးတော်တော်ကြားတယ် gap ကအဲ့အချိန်မှာကလေးတွေကြည့်တဲ့အခါမှာကလေးတွေတငယ်ချင်းပေါင်းသင်းနဲ့လက်ဖေးဆိုင်ထိုင်နေတာတွေ့တဲ့အခါကျတော့အဲ့အချိန်မှာကျွန်တော်ဆောက်လေးလုပ်ငန်းလုပ်နေပြီကလေးတွေအားလုံးကိုလုပ်ငန်းထဲကိုတွန်းလိုက်တယ်တွန်းလိုက်တဲ့အတွက်ကြောင့်သူတို့က work လုပ်ငန်းရဲ့ experience ရတယ်ဟာလားဒန်ဒါချက်တွေရတယ်အခက်အခဲတွေသင်ထားတော့ဒီအတွက်ကြောင့်မို့အခုအချိန်မှာကျွန်တော်ရဲ့ကလေးတွေကဟာလား second generation ကတော့ကျွန်တော်ကို successor အဖြစ်နဲ့ဟာလားလှုပ်ဖို့အတွက်ကနော် 85% လောက်အစင်းနဲ့ဖြစ်နေပြီဟိုတည်းအနေထားကျွန်တော်ကြောင်းပြီးတဲ့ခါမှာအစိုးရလုတ်တက်သွားလုတ်တယ်ကျွန်တော်မိဘတွေကမချမ်းတော့ပါဘူးနော်အစိုးရလုတ်တက်သွားလုတ်တယ်အစိုးရလုတ်ကနေဒိုင်းကနေဆိုကျွန်တော်ထွက်လာတယ်ဟာလားဘီတူဘီမှာကျွန်တော်ဖြေတော့လည်းပါကျွန်တော်မှအရင်နေ့ကတာသမီ9ယောက်ပဲရှိတယ်အဲ့ချိန်မှာအဲ့တော့စတဲ့ဟိုကကျွန်တော်ကဟာလားငွေကြေးချင်းငါပြီးတော့အလုပ်လုပ်ရတယ်လုပ်တဲ့ဟိုကယုံကြည်ချက်ထမင်းစားဖို့ကတော့ဘလို့မှဟာလာအခက်ခဲမရှိနိုင်ဘူးရှားနိုင်ရမယ်ရှားလို့ရမယ်ဆိုတော့ယုံကြည်ချက်ကိုမှရှိတယ်နော်ကြုံရတဲ့အခက်ခဲတွေမှာငုနာပြောလို့ပေါ့98အပိုင်းလောက်မှဆိုလို့ရှိရင်ဟာလာကျွန်တော်စားတော့ဆိုင်ကိုလေပတ်ဖို့အတွက်ကနေပြန်တို့နဲ့တော့ချီးလေပတ်တဲ့အနေအထားရှိတယ်ဘာမှအခွင့်အရေးမရသေးဘူးနော်အခွင့်အရေးနဲ့တိဆောက်တဲ့ကဏ္ဍဘာမှမပါသေးဘူးအဲ့ဒီအချိန်မှာလေကိုယ်ယုံကြည်ချက်နဲ့ကိုယ် struggle လုပ်တဲ့အခါမှာဖြစ်တာပဲအောင်မြင်တာပဲရည်ကြည်တာတော့ကိုယ့်ရဲ့ယုံကြည်ချက်နဲ့ကိုယ့်စိတ်သက်ခိုင်မာပြီးတော့အလုပ်ကိုလည်းတကယ်ဝရိယထားပြီးလုပ်ဖို့ဟုတ်လားကျွန်တော်ဟောလာဒွန်လေးဆုံးဦးတထွေလူငယ်တွေရဲ့ဟိုမန်းလေးမှာဟောပြောပွဲတော့လာတာပါလေကျွန်တော်တို့ကလုပ်တွေအလုပ်ကိုအာယုံဆိုင်စူးစိုက်လို့ဟုတ်လားမရှိတဲ့အချိန်မှာကြွားဝါဘူးမလုပ်နဲ့နော်ကိုယ့်အလုပ်ထဲကိုပဲဟိုနေဖြစ်အခုကျွန်တော်မြင်နေရတာကဟုတ်လားလုပ်ငန်းလေးလေးနဲ့လှုပ်လာပြီးဆိုလို့ရှိရင်တစ်ဖက်ကခုနပြောလို့ပေါ့နော်ဟုတ်လားဘာပဲဖြစ်ဖြစ်လူများဒါဝေချင်းလိုက်ဝေချင်းနဲ့လူများဒါစီးရင်လိုက်စီးခြင်းနဲ့ဆိုတဲ့ဟာတွေကလွှမ်းမိုးလာတဲ့ခါကျတော့မနိုင်ဝန်ထမ်းတဲ့ခါကျတော့ပြည်စည်းတယ်တချို့လူငယ်လုပ်ငန်းရှင်တွေကိုကျွန်တော်ကြည့်တဲ့ခါမှာเนาะပြည်စည်းလာတယ်ဘောတရားအဲ့တော့ကျွန်တော်တို့အနေနဲ့ကတော့ဟုတ်လားတကယ်ယုံကြည်ရရုံးကံမဲ့ယုံကြည်တယ်ဆိုတော့ခုနကပြောလို့ပေါ့အခက်ခဲတော့တွေ့ပါပဲအဲ့ဒါကိုခံနိုင်ရမယ်လေဟုတ်လားကျွန်တော်ကလည်းပြောလို့ကျွန်တော်ဖြတ်သန်းလာတဲ့ခါမှာနေပြန်တို့တော့ကျွန်တော်ရင်ဆိုင်လာရတာယူယူဘန်တို့မပြောနဲ့နေပြန်တို့တော့ရင်ဆိုင်လာခဲ့ရတာပဲဒါကိုကျွန်တော်ဖြတ်သန်းလာတာပဲကိုကိုယ်တိုင်ဖြတ်သန်းအောင်စူးစမ်းခဲ့တာပဲလीเนาะအဲ့လိုစိတ်ဓာတ်နဲ့တွားရင်အခွင့်အရေးရမှာမဟုတ်ပါဘူးလို့တရားเนาะ